ကဲအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ခုသတင်းအသစ်ပေါ့ဗျာဘရူနိုဂိုမာရိုရဲ့အာဆင်နယ်စီကိုရောက်လာနောက်ဆုံးတော့အာဆင်နယ်ပရိသတ်တွေတော်ကြာစောင့်ခဲ့ရတဲ့အလဲတန်းကစားသမားတစ်ယောက်ပရီးမီးယားလိမှာအရေးသွေးတွေတက်သိပ်ပြပြီးသားကစားသမားတစ်ယောက်နျူကာစတယ်အသင်းကောင်းဆောင်ပြီးတော့ဘရာဇီးလက်ရွေးစင်ဘရူနိုဂိုမာရိုအာဆင်နယ်ကိုနောက်ဆုံးတော့ရောက်လာခဲ့ပါပြီဆိုတော့ဒီပြောင်းရွှေ့နဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာတစ်ခုရှိရဲ့ဗျာဒါလူစင်းမှာအာဆင်နယ်ကစားသမားတွေပုံများအောင်ထပ်ဖြည့်လိုက်တာမျိုးမဟုတ်ဘူးဗျကျွန်တော်မြင်တာကတော့အာဆင်နယ်ရဲ့အလဲတန်းကိုနောက်ဆင့်တက်ဖို့ခေါ်လိုက်တာပြီးတော့ဒီပြောင်းရွှေ့မှာစိတ်ဝင်စားဖို့ကောင်းတာတစ်ခုရှိသေးတယ်ဘရူနိုပဲအာဆင်နယ်ကလိုချင်ခဲ့ရမှာမဟုတ်ဘူးဗျာဘယ်လိုပြောမလဲဘရူနိုကိုယ်တိုင်ကအာဆင်နယ်ကိုလာချင်ခဲ့တာဆိုတော့ဒီနေ့ဗီဒီယိုမှာဘရူနိုဂူမာရေးစ်ကဘယ်လောက်ကောင်းမလဲ85တန်းတန်လောက်လာဒါမှမဟုတ်ဒီကလန်ရိုက်စ်ကိုဘယ်လိုဒီကလန်ရိုက်နဲ့ဘယ်လိုတွဲကစားမလဲအိုဒီကန်နဲ့ရောဘယ်လိုဖြစ်မလဲဒါမှမဟုတ်အာဒီတာကဘရူနိုကိုနောက်ဆင်ကစားတဲ့အလဲတန်းဖြစ်သုံးမလားဒါမှမဟုတ်ရှေ့တက်ပြီးတိုက်စစ်ကိုကူညီတဲ့အလဲတန်းဖြစ်သုံးမလားဆိုတော့ဘရူနိုရောက်လာဘရူနိုကြောင့်တော့တိတ်ပြောစရာမလိုဗျဘရာဇီးလက်ရည်စင်အသက်28နဲ့ညာခြေတန်းနဲ့အလဲတန်းကစားသမားတစ်ယောက်ပြီးတော့အာဆင်နယ်မှာနံပါတ်39ကိုဝတ်ဆင်သွားမယ်ဆိုတော့အာဆင်နယ်ရဲ့အခုပြောင်းရွှေ့ပေါ်ဘယ်လိုမြင်လဲဆိုတော့အသက်28ဆိုတာဒီအပြောင်းရွှေ့တော့ကအဓိကအချက်တစ်ခုဗျအာဆင်နယ်ကဒီကောင်လေး3နှစ်နေရင်ဘယ်လောက်ကောင်းလာမလဲဆိုပြီးအလားအလာကိုဝယ်ယူထားတာမဟုတ်ဘဲနဲ့အခုချက်ချင်းကောင်းနေတဲ့ Prime Bruno ဝယ်ထားတာဗျာဘယ်လိုလဲဆိုတော့ Premier League မှာပြန်ပြီးတော့သူ့ကိုစမ်းသုံးစရာမလိုချက်ချင်းသုံးလို့ရတဲ့လေတန်းကစားသမားတယောက်ပြီးတော့အင်္ဂလန်ဘောလုံးလောကနဲ့အရှိန်နဲ့ခဏကိုတိုက်ပွဲတွေမှာအသားကျဖို့အချိန်နဲ့လိုနေတဲ့တယောက်မဟုတ်ဘူးဗျာလီဗာပူးကိုဘယ်လိုဖိအားပေးမလဲသူသိတယ်မန်စီးတီးနဲ့ဘယ်လောက်ခက်ခဲလဲဆိုတာသူသိမယ်အမ်မရစ်မှာလည်းပြိုင်ဘက်ဖြစ်ကစားဘူးရဲ့ဆိုတော့အခုတော့အင်ရှင်ဖြစ်ကစားမယ်ပေါ့ဗျာဒီချက်ကိုအာဆင်နယ်ကအခုချက်ချင်းဖလားလိုချင်တဲ့အသင်းအတွက်ရမ်းတန်တယ်ဒီချက်ကလည်းအာဆင်နယ်အတွက်လိုအပ်နေတဲ့ကစားသမားတယောက်ပဲဗျပရီးမီးယားလိတက်တည်ပြပြီးသားကစားသမားတယောက်ပေါ့ဗျာဘရူနိုရဲ့ကစားသမားဘဝကိုနည်းနည်းပြန်ကြည့်မယ်ဆိုရင်ဘရာဇီးမှာစပြီးတော့သူကနာမည်ရလာတယ်ပြီးတော့ပြင်သစ်ကိုရောက်တယ်လိုင်ယွန်မှာပေါ့ဗျာလိုင်ယွန်မှာလည်းသူ့ရဲ့ဘောလုံးထိမ့်သိမ်းနိုင်စွမ်းဖီအားတွေအောက်မှာကစားနိုင်စွမ်းဘောလုံးပေးပို့မှုတွေကြောင့်ဥရောပမှာလည်းလူသိများလာတယ်ဒါဒီလိုနဲ့2022မှာနျူကာဆယ်ကိုရောက်လာတယ်အဲ့ဒီနေရာကနေမှာဘရူနိုရဲ့ကယ်ရီယာလုံးဝတစ်ဆင့်တက်သွားတယ်သူကနျူကာဆယ်အတွက်ပုံမှန်လယ်တန်းတမန်မဟုတ်တော့ဘူးဗျအသင်းရဲ့အဓိကကစားသမားအသင်းရဲ့အဓိကကစားသမားတယောက်ပြီးတော့အသင်းကောင်းဆောင်အထိဖြစ်လာတယ်နျူကာဆယ်အလဲတန်းကသူမရှိရင်တခုလိုနေလို့ထိကိုဖြစ်ခဲ့တဲ့အထိအရေးပါခဲ့တယ်ဗျဒါပေမဲ့အခုတော့နျူကာဆယ်အင်ဂျီနဲ့မဟုတ်တော့ဘူးဗျအာဆင်နယ်ဂျာစီနဲ့ဖြစ်သွားတယ်နျူကာဆယ်ကပ်ပရိန်လည်းမဟုတ်တော့ဘူးအာဒီတာရဲ့ကွင်းလေရွေးချယ်စရာခုအစ်ဖြစ်သွားပြီပရီးမီးယားလိရဲ့ပြိုင်ဘက်ဖြစ်တဲ့ဒီကလန်ရိုက်စ်နဲ့လည်းအခုအသင်းဖော်ဖြစ်သွားပြီဆိုဒီနေရာမှာရည်စားတစ်ခုရှိရဘရူနိုအာဆင်နယ်ကိုရောက်တော့ရိုက်ကသူ့စီကိုမဆေးပို့ပြီးအဓိပ္ပာယ်ကတော့ဒီရောက်ပြီဆိုတော့လုံးဝတင်မှာရံမဖြစ်တော့နဲ့ပေါ့ငါတို့တငယ်ချင်းတွေဖြစ်ပြီဆိုတဲ့သဘောမျိုးပြောခဲ့လို့ဘရူနိုကပြောထားတယ်အခုအရင်က right နဲ့ right buzzer Bruno အခုတော့ right black Bruno တွဲကစားရပြိုင်ဘက်တွေတော့မဟုတ်တော့ဘူးဒီနှစ်ခုကအဓိပ္ပာယ်ရမ်းกว่าရယ်နော် Bruno ရဲ့ကိန်းကနန်းကိုဘယ်လိုပြောမလဲဆိုရင် Bruno ကကြမ်းတမ်းတဲ့ကွင်းနဲ့စနားသမားတယောက်လို့ထင်တယ်တော့မပြည့်စုံဘူးဗျ။ तू ကဂိုးဝါရတဲ့အထိကောင်းတဲ့ဂိုးလက်ကောင်းတဲ့ကွင်းလက်သမားတော့ဖြစ်နေနျူကာဆယ်အတွက်ဆိုရင်ပရီးမီးယားလိမှာ153ပွဲကစားပြီးတော့ဂိုး30နဲ့25ချိန်အထိဂိုးဖန်တီးမှုလုပ်ထားတယ်ဆိုတော့3ပွဲဝန်းကျင်တိုင်းမှာဂိုးဒါမှမဟုတ်ဂိုးဖန်တီးမှုတစ်ခုရှိနေတဲ့နှုံးဖြစ်တယ်ဗျ2025-2026ရာသီတစ်ခုတည်းမှာတော့9 5ချိန်ဆိုရဲဂိုးဖန်တီးမှုဗျာစုစုပေါင်း14ချိန်ဂိုးပါဝင်ပတ်သက်မှုဒီရာသီမှာအာဆင်နယ်ကစားသမားတွေနဲ့နှိုင်းယှဉ်ရင်တော့မှဗစ်ကာယောဂတ်တယောက်ပဲဘရူနိုထက်ပရီးမီးယားလိဂိုးပို့သွင်းထားရှိတယ်ဒါအရန်ရေးကြည့်ဘာလို့လဲဆိုတော့အာဆင်နယ်ကအလဲတန်းကနေဂိုးချင်းချောင်းမှုလုံနိုင်တယ်ဆိုတာပွဲအများကြီးဂိုးချင်းချောင်းမှုပိုလို့ရဲဆိုတော့ပွဲအများကြီးရှိရယ်စာကာကိုပိတ်ထားတယ်ယောဂတ်ကို2ယောက်နဲ့ချုပ်ထားတယ်အိုဒီကတ်ကိုကစားခွင့်မပေးဘူးဒါဆိုဂိုးဘယ်လိုလာမလဲဆိုတော့ကျွန်တော်တို့အခက်တွေးခဲ့ရရင်ရာသီမှာအသိဗျာဆိုတော့ဘရူနိုလိုနောက်ကနေဘောက်ထဲထိရောက်လာပြီးဂိုးသွင်းနိုင်တဲ့ကွင်းလည်းရှိတာတိုက်စစ်လမ်းကြောင်းတစ်ခုအထက်တိုးလာပဲဘရူနိုရဲ့အကြီးဆုံးလက်နက်ကိုပြောပါဆိုရင်ကျွန်တော်အကြိုက်ဆုံးချက်ကဖီအားအောင်မှာကစားရတာမကြောက်တာပဲပြိုင်ဘက်တစ်ယောက်ကတ်လာတယ်နောက်တစ်ယောက်ကပတ်စင်းလိန်ကလိုက်လာတယ်ဆိုတော့အချို့ကွင်းလေဆိုရင်မဖြစ်တော့ဘူးဆိုပြီးစန်တာဘက်စီပြန်ပေးလိုက်မယ်ဗျာဘရူနိုကတော့အဲ့လိုမဟုတ်ခန္ဓာကိုယ်နဲ့ဘောလုံးကိုကာမယ်ပြီးတော့ပြိုင်ဘက်ကိုကိုယ့်နောက်မှာထားပြီးလှည့်ထွက်တယ်ပြီးမှလွတ်နေတဲ့အသင်းဘောကိုဘောလုံးပေးမယ်တခါတည်းဒီလိုလှည့်ထွက်နိုင်တဲ့ချက်နဲ့ပြိုင်ဘက်ကစားသမား2ယောက်3ယောက်လောက်ကိုဂိမ်းထဲကနေခဏဖယ်ထုတ်လိုက်လို့ဖြစ်သွားတယ်အာဆင်နယ်အတွက်ဒါကဘာလို့ရေးကြီးလဲဆိုရင်ပရီးမီးယားလိမှာအာဆင်နယ်ကအသင်းသေးတွေတောင်ခု hybrid လုပ်ဖို့စူးစမ်းလာကြရဗျာအသင်းကြီးတွေဆိုပို့ဆိုးတယ်ချန်ပီယံလိရှုံးထက်ပွဲတွေရောက်ရင်အမှားတစ်ချက်ကပွဲတစ်ပွဲလုံးကိုဆုံးဖြတ်သွားနိုင်တယ်ဆိုတော့ကျွန်တော်တို့အသိပဲဗျာ
ဒီလိုချိန်မှာဘောလုံးပေးငါထွက်မယ်ဆိုရယ်ကွင်းနဲ့တယောက်ရှိနေတာအရန်တန်နေဗျာကျွန်တော်ဘရူနိုရလိုက်တာပြီးတော့ဘရူနိုကကျန်းတာသူ့ရဲ့ခံစစ်ကောင်းတာတခုတည်းမဟုတ်ခံစစ်လည်းတကယ်ကောင်းတယ်ဗျာဘရူနိုကျင့်ချို့လူတွေကသူ့ရဲ့ aggressive ပုံစံကိုသတိထားမိတတ်တယ်ဒါပေမဲ့ကိန်းကနန်းတွေကိုကျင့်သူကတကယ်ကိုအဆင့်မြင့်ခံဆက်လဲတန်းတယောက်ဗျာပြီးခဲ့တဲ့ရာသီမှာဘရူနိုကအာဆင်နယ်ရဲ့ဘိုးအလဲတန်းခံစစ်သမားတွေအတွက်တပွဲပြန့်မြဘောလုံးလူယူမှုအောင်မြင်မှုနဲ့မြေပြင်ပေါ်မှာခန္ဓာကိုယ်ချင်းရှင်ပြီးအနိုင်ရတဲ့အကြိမ်တွေပုံများခဲ့တယ်90မိနစ်ပြန့်မြမှာဘရူနိုကမြေပြင်ရှင်ပြိုင်မှု5.7ကြိမ်အနိုင်ရတယ် right ကကျွန်တော်ရဲ့အကောင်းဆုံး right တောင်မှာ2.8ပဲရှိရတော့ဘောလုံးဖြတ်လွှဲနေရမှာလဲဘရူနိုကအာဆင်နယ်ကွင်းလေတွေအကုန်လုံးထုံမြင်းနဲ့ကိန်းကနန်းရှိတယ်ဒီတော့ तू ကဘောလုံးကင်တက်တာဂိုးသွင်းတက်တာနေမဟုတ်ဘူးဗျာပြိုင်ဘက်စီကဘောလုံးပြန်လူယူပေးနိုင်တဲ့အထီကိုရောက်တယ်ဒါကြောင့်အာတီတာကြိုက်တဲ့ player profile နဲ့လည်းတော်တော်ကြိုက်တယ်ဗျာပြီးတော့အကောင်းဆုံးကွင်းလေဖြစ်လာမယ် Rice နဲ့ Bruno အရင်က Newcastle နဲ့ Arsenal တွေ့တိုင်းဒီနှစ်ယောက်ကအလဲတန်းမှာတယောက်နဲ့တယောက်ရန်ဖြစ်လို့ကစားနေကြဗျာဆိုတော့အခုအတူတူကစားမယ်ဆိုတော့စဉ်းစားတာကြည့်တော့ Rice မှာခန္ဓာကိုယ်အားရှိတယ်နောက်တန်းကိုကာကွယ်ပေးနိုင်တယ်ဘောလုံးကိုဆွဲတက်နိုင်တယ်လွတ်တဲ့နေရာတွေကိုကာဗာလွတ်ပေးနိုင်တယ်ပွဲတစ်ပွဲလုံးနဲ့ပြေးနိုင်တယ်ဘရူနိုကဖီယာအောက်ကနေဘောလုံးထုတ်နိုင်တယ်လိုင်းကြော်ပြီးပေးနိုင်တယ်ဂိုးသွင်းနိုင်တယ်ဘောလုံးလုနိုင်တယ်ပွဲရဲ့အရှိန်ကိုပြောင်းနိုင်တယ်ဒါဆိုသူတို့နှစ်ယောက်တူတူကစားမယ်ဆိုရင်ဘရူနိုနောက်မှနေ right ရှေ့တက်ဒါလည်းရတာပဲ right နောက်မှနေဘရူနိုထဲဝင်ဟာဒါလည်းရတာပဲနောက်နှစ်ယောက်လုံးအလဲမှာနေပြီးပြိုင်ဘက်ကို physical battle နဲ့ feed ဒါလည်းရတာပဲ Premier League official analysis က Bruno ကနံပါတ်6လို့ကစားနိုင်ပြီးတော့နံပါတ်8လို့လည်းရှေ့တက်ကစားနိုင်တယ်ဆိုတာကြောင့်အာတီတာနီးဗျူဟာမျိုးစုံပြောင်းလဲလို့ရမယ်လို့ကျွန်တော်ထင်တယ်ဗျာကျွန်တော်ကတော့ပြိုင်ဘက်ကွင်းနဲ့တယောက်ဖြစ်ရင် Ryan နဲ့ Bruno နှစ်ယောက်လုံးကျွန်တော်ရှေ့မှာမြင်ရဲမှာတော့မဟုတ်ဘူးဗျဆိုတော့နောက်မေးခွန်းက Odegaard ကရော Bruno ရောက်လာတဲ့ကြောင့် Odegaard နေရာပြောင်းမလားကျွန်တော်မြင်ရတော့လုံးဝမဟုတ်ဗျာတကယ်တော့ Odegaard ကိုကျွန်တော်တို့ပို့ပြီးလွတ်လပ်သွားနိုင်တယ်ကျွန်တော်တို့ Odegaard ရဲ့ prime ကိုကျွန်တော်ပြန်မြင်ရနိုင်တယ်လို့ပြောလို့ရတယ်ဗျာဥပမာ Bruno Rice နောက်မှာရှေ့မှာ Odegaard Bruno နဲ့ Rice ကအလဲနဲ့နောက်ပိုင်းကိုထိန်ဘောလုံးပြောင်းရင်ပြန်လူပြိုင်ဘက်တိုက်စစ်ကိုဖျက် Odegaard ကိုရှေ့မှာဒါစာကာနဲ့တွဲနောက်တန်းကြောက် pass တို့ပေါင်နားမှာဖန်တီးဒီလိုဆို Odegaard ကကိုကိုအမြဲပြန်စိန်ဘောလုံးတောင်းယူစာနဲသွားနိုင်တယ်ဗျသူ့ကိုဂိုးနာပို့ရောက်စေနိုင်တယ်ဗျဆိုတော့အဲ့ဒီနေရာပဲကျွန်တော်တို့ Cabrain ကျွန်တော်တို့ Odegaard တို့ကအန်ရရဲ့အများဆုံးပေးနိုင်တဲ့အရာဒါကြောင့် Bruno က Odegaard ရဲ့ပြိုင်ဘက်မဟုတ်ဘဲနဲ့ Odegaard ကိုပိုလွတ်လပ်သွားနိုင်မယ်အသင်းဖော်တယောက်ဖြစ်လာနိုင်တယ်ဇူမန်ဒီရှိပြီးသားကိုဘာလို့ခေါ်ရဲဆိုတော့ဒီဖြေကတော့ကျွန်တော်ရှင်းမှာဇူမန်ဒီကခြေကျနေတဲ့အချိန်များအာဆင်နယ်ကအခုကောင်းရုံနဲ့မကျေနပ်နိုင်တော့ဗျာပွဲတစ်ပွဲကိုအလယ်နဲ့3ယောက်ထဲနဲ့ကစားကျင်တာမဟုတ်တော့ဗျာပြိုင်ဘက်လိုက်ကိုပြောင်းကျင်တဲ့အသင်းဖြစ်နေပြီဆိုတော့ဇူမန်ဒီလည်းကျွန်တော်တို့ရောင်းရင်ရောင်းဒါမှမဟုတ်ထားလည်းကြိုက်တာပဲဇူမန်ဒီကဘာလို့လဲဆိုတော့ကွင်းရှေ့ကနေကန်နိုင်တဲ့ခြေတန်းရှိတော့ဆိုတော့ကျွန်တော်တို့ကတိုက်တဲ့ချန်ပီယံလိလူရမယ့်အသင်းချန်ပီယံလူရမယ့်အသင်းမဟုတ်တော့ချန်ပီယံကိုကာကွယ်ရမယ့်အသင်းဖြစ်နေပြီဗျာအဲ့ဒါနဲ့လည်းကွာခြားချက်တစ်ခုပေါ့ပြီးတော့ Bruno က Arsenal ကိုရောက်လာပြီးတော့ပြောတဲ့စကားတွေကိုကြည့်ရင်ဒီပြောင်းရွှေ့ရလွယ်တယ်လို့မြင်တာတော့မဟုတ်ဘူးဗျာ Arsenal ရဲ့ official interview မှာသူ့အနေနဲ့အသင်းအတွက်တိုက်ပွဲဝင်မဲ့သူရဲကောင်းအဖြစ်အသင့်ရှိရဲဆိုပြီးသဘောထားကိုရှင်းရှင်းလင်းလင်းပြောထားတယ်ဒါကျွန်တော်တို့အကြားကျင်ဆုံးစကားပဲဘာလို့ဆိုတော့ကျွန်တော်တို့အလဲတန်းမှာဘောလာတွေရှိပြီးသားဗျာ technical player တွေရှိပြီးသားအခုစစ်သားတယောက်ထက်ရလာတာအခုစစ်သားဘောလုံးမကောင်းတဲ့စစ်သားမဟုတ်ဘူးဗျဘောလုံးထိန်းနိုင်တယ် pass ပေးနိုင်တယ်ဂိုးသွင်းနိုင်တယ်ဘောလုံးလုနိုင်တယ် set piece ပါကန်နိုင်တယ်ဗျာဒီလို profile ကိုမကြိုက်ဖို့တော်တော်စဉ်းစားယူရမယ်ဗျာBruno မှာအားနည်းချက်ရှိလားဆိုတော့ရှိတယ်ဗျာကစားသမားတိုင်းမှာအားနည်းချက်ဆိုတာရှိတယ် Bruno မှာပထမဆုံးတတိထားမှာစိတ်အရန်ပူတတ်တာပဲသူ့ရဲ့ aggressive play style အတားချက်ဖြစ်ပေမဲ့တစ်ချိန်တည်းမှာပဲအားနည်းချက်လည်းဖြစ်နိုင်တယ်ဗျာ Premier League တိုက်တဲ့ race ခုမှာအနီကတစ်ခုနှစ်ခုကအရန်ရေးကြည့်တယ်ဒါကြောင့်သူ့ရဲ့အာတီတာထိန်းနိုင်မယ်လို့ကျွန်တော်ထင်တယ်ဗျာဘာလို့လဲဆိုတော့အာတီတာကျွန်တော်အရင်နှစ်ကတော့အနီကတကက်မှမယူဘဲနဲ့ကျွန်တော်တို့ပြိုင်ပွဲရှင်ပြလိုက်တာဆိုတော့ကျွန်တော်ဒီကတော့ကျွန်တော်အာတီတာကိုကျွန်တော်ယုံကြည်လိုက်မယ်ဗျာဆိုတော့အခုနောက်ဆုံးအနေနဲ့85တန်းတန်ရဲ့လားဒီလောက်ငွေကြေးသုံးပြီး Bruno ခေါ်တာတန်မလားဆိုရင်ဖြေရင်ဖလားရရင်တန်တယ်လို့ပဲကျွန်တော်တို့ဖြေမယ်ဗျာဟုတ်တယ်လေကျွန်တော်တို့လိုချင်တာဖလားပဲဥစ္စာကြီးကိုဖလားထပ်လိုချင်တယ်ကျွန်တော်တို့ Premier League ကိုအုပ်ဆိုးထားနေတယ်တို့ဆိုတော့ကျွန်တော်ဖလားထက်ရရင်ဘလောက်တုံကျွန်တော်တန်တယ်ပဲဗျာBruno Gomes ရဲ့ Arsenal ရဲ့ missing piece ဖြစ်နိုင်လားကျွန်တော်ကတော့သူတယောက်တည်းလာတယ် Arsenal လိုလျောက် Champions League ရမယ် Premier League ရမယ်လို့တော့မပြောချင်ဘူး Football ကဘောလုံးဆိုတာလဲဘောလုံးလောကလည်းအဲ့လောက်လွယ်ဆိုတာကျွန်တော်တို့သိရမလွယ်ဘူးဆိုတာကျွန်တော်တို့သိရဒါပေမဲ့ Arsenal မှာအခုမရှိသေးတဲ့ quality တချို့ကို Bruno ထပ်ပေးနိုင်တယ်ပိုချမ်းနဲ့ကွင်းလေ
ပုံများတဲ့ဂိုးချင်းချောင်းမှု Premier League Proof Experience ခေါင်းဆောင်မှုဖိအားအောင်မှာဘောလုံးထိန်းနိုင်မှုတွေနံပါတ်6ကော8ကောကစားနိုင်တဲ့ပြောင်းလဲလွယ်နိုင်မှုတွေကကျွန်တော်အာဆင်နယ်ကိုနောက်တစ်ဆင့်တက်သွားစေမယ်လို့ကျွန်တော်ထင်တယ်ဆိုတော့ဂန်နာတို့ရေဘရူနိုဂိုမာရဲ့အခုအာဆင်နယ်ကစားမှာဖြစ်သွားပြီနံပါတ်39နျူကာဆယ်ရဲ့ကပရိန်ဟောင်းဘရာဇီးလက်ရွေးစင်အခုအာဆင်နယ်ရဲ့ကွင်းလေခုခမရတို့မေးနေတာကတော့ဘရူနိုကအာဆင်နယ်ရဲ့အဓိကပွဲထွက်လူစင်းမှာဘယ်နေရာထားမလဲဘရူနို Rice Odegaard ဒါမှမဟုတ် Zubimendi Rice Bruno ဒါမှမဟုတ်ပြိုင်ဘက်လိုက်ပဲမြဲပြောင်းမလာတော့ကျွန်တော်လည်းမသိဘူးဗျပြီးတော့ Bruno ရဲ့ပထမဆုံး Arsenal ရာသီအတွက်ဂိုးဘလောက်ဖန်တီးမလဲဂိုးဘလောက်သွင်းမလဲဆိုပါဦး comment မှာခံမှန်းပေးခဲ့ပါအောင်ဗျကဲ Arsenal တကန်းသားဆောင်ကနေနှုတ်ဆက်ပါတယ်ကျွန်တော် YouTube channel လေးကိုလည်း subscribe လုပ်ပေးခဲ့ပါအောင်နောက်ထပ်ဒီထက်ပိုကောင်းတဲ့ content တွေအတွက်